အားလုံးမင်္ဂလာပါဒီနေ့မှာကျွန်တော်အနေနဲ့နေဟမိတ်ဤဆောင်ရွက်ချက်ဆိုတာကိုကျွန်တော်အနေနဲ့ဒီလေ့လာရအောင်ကျွန်တော်လေ့လာတဲ့အခါမှာဖရာလိုတော်တိုင်းနာလည်နိုင်အောင်ဆုတောင်းရအောင်ကောင်းကင်ဘုံ၌ရှိတော်မူသောကျွန်ုပ်တို့၏ဖာယူဒလူမျိုးများသည့်အခက်အခဲအသားစီမြောက်များစွာရှိသောအခါကိုရောစေခိုင်းသောဂျေရုရှလင်မြို့တည်ဆောက်ခြင်းကိုရောစေခိုင်းသောဗိမာန်တို့တည်ဆောက်ခြင်းကိုရတံပါဤသို့တော်လည်းနေဟမိသည်ပြန်လည်ပြီးဘယ်ကဲ့သို့ဆောင်ရွက်သည်ကိုကျွန်တော်တို့တင်ခန်းစွာယူနိုင်ဖို့အတန်ရှင်သောဝိညာဉ်တော်ဖြင့်ကျွန်တော်တို့ကိုကောင်းကြီးချပေးတော်မူပါခရစ်တော်၏နာမတော်အားဖြင့်ယုံကြည်လေးမြတ်စွာဆုတောင်းပါ၏ဖာအာမင်နေဟမိအနေနဲ့444 BC မှာပါရှားတိုင်းပြည်ရှုရှံမြို့တော်ကနေအာဂျေရုရှလင်မြို့ကိုလာရောက်တယ်ဆိုတာတွေ့ရတယ်သူလာရခြင်းကတော့ဒီဟန်တာချင်းနောက်ရှစ်ချင်းတော့တိုက်ခိုက်ခြင်းအားဖြင့်ရက်စဲတဲ့လုပ်ငန်းကိုပြန်လုပ်ဖို့ဖြစ်တယ်။ရန်သူတွေကိုတော့ဘယ်လိုပြောမလဲရန်သူတွေကအနေမိမိလူမျိုးတွေကိုကာကွယ်ဖို့မိမိရဲ့နော်ဒီမြို့တော်ကိုကာကွယ်ဖို့ဖျားရဲ့လုပ်ငန်းကိုလုပ်ဖို့ပြန်လာတာဖြစ်တယ်ဆိုတာတွေ့ရတယ်။အဲ့အတွက်ကြောင့်သူ့အတွက်သူဟာတိုက်ပွဲကြီးတပွဲတိုက်ရောက်အဲ့တော့ကြောင့်ဒီနေ့မှာနေဟမိအနေနဲ့ဒီတိုက်ပွဲကိုတိုက်တခါဘယ်လိုတိုက်ရတိုက်တယ်လဲဆိုတာကျွန်တော်အတွေ့သင်ခန်းစာဖြစ်တယ်သူ့အနေနဲ့ကောင်းမွန်စွာတိတိကျကျအသေးစိတ်ပြင်ဆင်ထားတယ်ဆိုတာတွေ့ရတယ်ပထမဦးဆုံးယူဒလူတစ်မျိုးလုံးဆုတောင်းကြတယ်ဆိုတာတွေ့ရတယ်ပြီးတော့ဒုတိယအနေနဲ့ဒီရန်သူတွေလာရောက်ပြီးတော့မတိုက်ခိုက်မဖြစ်စေနိုင်အောင်အဆောင်အချက်တွေကိုစနစ်တကျထားထားတယ်ဆိုတာတွေ့ရတယ်ပြီးတော့အလုတ်လောက်တာကိုလည်းနေဆိုင်ညဆိုင်ခွဲထားတယ်ဆိုတာတွေ့ရဥပမာနေဆိုင်မှာအလုတ်တဲ့ဖွဲ့ဖွဲ့ကဥပမာလူ1000လောက်ဆိုရင်ညဆိုင်မှာလုတ်တဲ့1000ဟာအလုတ်မလုတ်တဲ့လူဟာသူတို့ကိုဘေးပတ်ဝန်းကျင်ကနေလက်နဲ့အပြစ်ဆုံးနဲ့ကာကွယ်တယ်ဒီလိုပြင်ဆင်ထားတယ်ဆိုတာတွေ့ရတယ်ပြီးတော့သူတို့အနေနဲ့အလုံးလုံးတဲ့လူအနေနဲ့လဲတတ်တတ်မတ်မတ်เนาะတယောက်နဲ့တယောက်အကူညီလို့ရင်ခေါ်တဲ့ခါကြားနိုင်တဲ့အကွာဝေးနေတဲ့အလုံးလုံးတယ်ဆိုတာတွေ့ရတယ်ပြီးတော့ပယံတမားတွေပယံတမားတွေအနေနဲ့လဲဟိုလုံခြုံရေးရှိပြီးဆိုပြီးတော့ဒီလိုပဲမနေပဲနဲ့လက်တစ်ဖက်နဲ့เนาะဒီမြို့ရိုးတေဆောက်တယ်လက်တစ်ဖက်ဓာကင်ပြီးတော့ရန်သူတွေလာရင်တိုက်ခိုက်ဖို့အစဉ်တင်ရှိတယ်ဆိုတာကျွန်တော်အနေနဲ့တွေ့ရတယ်လက်တစ်ဖက်နဲ့လိုအပ်တဲ့ကမဆလာဖြော်တယ်နော်အုတ်သေးစီတယ်မြို့ရုပ်ကိုပြုတ်ပြင်းတယ်လက်တစ်ဖက်တော့ဓာကင်ပြီးတော့ဒီအလုံးလုံးတဲ့လူအားလုံးဟာတိုက်ခိုက်ဖို့အစဉ်တင်ဖြစ်တယ်ပြီးတော့အလုံးမလုံးတဲ့တဝက်အားလည်းသူတို့ကိုအလုံးချုပ်ရင်းယူပြီးတယ်ဆိုတာကျွန်တော်အနေနဲ့တွေ့ရအဲ့တော့ကြောင့်သူတို့အနေနဲ့မိမိကြာရတာဝန်ကိုလေးစားစွာတာဝန်ယူတယ်ကြံတဲ့အပိုင်းကိုဖျားစီစဉ်ပေးမယ်လို့ယုံကြည်တယ်။နေဟမိအနေနဲ့လည်းအားပေးတာကောင်းတယ်။သူကိုယ်တိုင်ဥဆောင်ပြီးတော့လုပ်တဲ့အခါမှာအစ္စရယ်များအနေနဲ့မကြောက်တော့ဘဲနဲ့နော်ဒီအလုံးတက်တက်ကြွကြွပါဝင်တယ်ဆိုတာတွေ့ရ။ကဲဖျားရဲ့လုပ်ငန်းပဲဖျားဟာကျွန်တော်တို့နဲ့တူပါရှိမှာပဲအောင်မြင်ချင်းပေးမှာပဲဆိုပြီးတော့နော်ထိုင်ခုပေါ်မှာစိန်ကြကြထိုင်တဲ့သဘောမျိုးတကယ်လက်တွေ့လုပ်ငန်းရှိတဲ့နေရာမှာအစ္စရယ်ကောင်းနေဟမယသူကိုတိုင်တွားတယ်သူကိုတိုင်လှုပ်တယ်သူကိုတိုင်အလုံးလှုပ်ပြီးတော့လက်နဲ့ကင်ပြီးတော့လှုပ်ပြတယ်ဆိုတာတွေ့ရတယ်ဒီချမ်းချက်မှာကျွန်တော်ကြည့်တဲ့အခါမှာเนาะအစ္စရာတို့နေဟမယတို့မှာကြည့်တဲ့အခါမိုးမလင်းကင်ဆလှုပ်ပြီးတော့ညမိုးချုပ်ပြီးတော့ကျဲတယ်မြင်တဲ့အထိသူတို့အနေနဲ့စူးစမ်းပြီးလှုပ်ကင်တယ်ဆိုတာဒီမှာတွေ့ရပါတယ်အဲ့တော့ကြောင့်ဒီနေရာမှာနေဟမိတ်အားပေးတဲ့အားပေးစကားအင်မတန်မှအရေးကြီးတယ်ကျွန်တော်အနေနဲ့ဖတ်မယ်နေဟမိတ်ခန်းကြီး4အငယ်7 34မှာဗာပြောလဲဆိုရန်သူတို့ကိုမကြောက်ကြနဲ့ကြီးမြတ်၍ကြောက်မဲ့ပွေဖြစ်တော်မူသောထာဝရဘုရားကိုအောက်မဲ့ကြလောညီအကိုတားမရအိမ်ရာဖို့တိုက်ကြလောဟိုတော့ကတော့ကြောက်တယ်ဒါပေမဲ့နေဟမိတ်မကြောက်နဲ့ငါတို့မြို့အတွက်တိုက်ပါငါတို့အိမ်အတွက်တိုက်ပါငါတို့တားမရအတွက်တိုက်ပါမကြောက်နဲ့လို့အားပေးလိုက်တယ်နေဟမိအခန်းကြီး4:20မှာ
ทาวิยาพยาดีงาดุเพ็ญในสิกุโดมุมีเอเดจาวอีเกโดตุโกไตพยาโกยงจิยงมะกะเบตุลูမျိုးတွေကိုအားပေးတဲ့ခါငါတို့လူမျိုးအတွက်တိုက်ပါငါတို့သားမရအတွက်တိုက်ပါငါတို့မြေအတွက်တိုက်ပါငါတို့မျိုးအတွက်တိုက်ပါလို့အားပေးတဲ့ခါမှာဣတလလူမျိုးညအားလွန်ခွန်အားရှိပြီးတော့တတ်တည်ရှိတယ်ဆိုတာတွေ့ရတယ်အာ ဟိုတော့ကတော့ချင်းချောက်မှုကိုကြောက်တယ်နော်ဟိုတော့ကတော့ချင်းချောက်မှုကိုကြောက်တယ်လုပ်ငန်းကိုရက်ပြီးတော့ပေမဲ့ဒီတစ်ခေါက်တော့နေဟမိဦးဆောင်ချင်းကြောက်သူတို့အနေနဲ့တရားဥပမာမကြောက်တော့ဘဲနဲ့တတ်တည်ရှိရှိလှုပ်ယုံမကဘဲနဲ့တတ်တည်ကြွကြွကြိုးစားပြီးတော့ဒီဖရာအလုပ်မှာပါဝင်တယ်အကယ်၍ရန်သူတွေလာတိုက်ရင်တောင်မှဖရာသူတို့ကိုကူညီမယ်ဆိုတော့ယုံကြည်ချက်အပြည့်အဝရှိတယ်ဆိုတာတွေ့ရ
ဖျားဖြစ်တယ်ကျွန်တော်တို့ကိုယ်ွယ်တဲ့ဖျားဟာတကိုးကြီးတဲ့ဖျားဖြစ်တယ်လောအရင်ကျွန်တော်တို့ကိုယ်ကိုင်နိုင်တယ်မဆနိုင်တယ်ကဲတင်နိုင်တယ်ဆိုတာကျွန်တော်ဖျားအမှုတော်ကိုဆောင်ရွက်တဲ့နေရာမှာကျွန်တော်တို့လည်းတတိယပြီးတော့ဒီခွန်အာယူပြုတ်ဖြစ်တယ်နောက်ဆုံးမှာယူရလူတွေအနေနဲ့သူတို့ရဲ့လှုပ်ဆောင်ချက်နောက်ွယ်မှာဖျားရှိကြောင်းလုံးဝသိရှိသွားတယ်ဟိုတော့ကလိုမကြောက်တော့
ဖျားတာမျိုးမရှိတော့ပဲတဲ့သူတို့အတိတရားဝင်လာပြီးတော့သူတို့စိတ်ဓာတ်နော်ရဲရင်ပြီးတော့ရှစ်ဆက်ပြီးတော့ခြေတက်ပြီးတော့ကြိုးစားတဲ့ကာမှာနောက်ဆုံးအောင်မြင်တယ်ဖျားရှင်ရဲ့လူတော်ကြတဲ့အလောက်ဟာငါတို့အလောက်ဖြစ်တယ်အခုငါတို့လောက်နေတဲ့အလောက်ဟာဖျားလောက်ဖျားကျွန်တော်တို့နဲ့ပါမယ်ဖျားကျွန်တော်တို့ကိုကူညီမယ်မဆမယ်ငါတို့ကိုတိုက်ပေးမယ် ဒါဆိုအောင်မြင်မယ်ဆိုတော့စိတ်ဓာတ်ဟာဖျားမှုတော်မှာတင်တို့စိတ်ဓာတ်ဖြစ်ပြီးတော့အစ္စရေလလိုအောင်မြင်ခြင်းရဖို့ရန်တင်တို့ကိုဖော်ပြကောင်းချီးပေးပါစေအာမင်